အော်ဝမ်းသာပါတယ်ဂုံလဲဂုံယူပါတယ်အဲ့လိုမျိုးနှစ်တန်းရကိုတည့်ရခင်းတဲ့လူတွေနဲ့ပဲဟိုဂိမ်းအုပ်ခွဲပြီးတော့ပါတီလုပ်နေကြအလူလုပ်နေကြလေအခုက fan တွေအများကြီးနေနေအအချိန်တိုင်းတွေ့ရတော့မှလေအခုဆိုဒီနေ့လုံးတွေ့ရတော့မှဆိုတော့ပြောပါတယ်ဟုတ်မကြောက်တဲ့ကိုကျွန်တော်ရဲ့မွေးနေ့မှဒီနောက်နှစ်ပေါင်းများစွာအတိုင်းကိုချစ်ရတဲ့ခင်ရတဲ့သူတွေနဲ့ကိုလှုပ်ချင်တဲ့အမှုပညာတွေအားလုံးစတဲ့တဘိုးပေါ့နော်တိုးအောင်လုပ်ပြီးတော့ပြည်သူရမ်းချစ်တဲ့နောက်သာသနာပြုနိုင်တဲ့အမျိုးကောင်းသားဖြစ်ပါစေလို့ပြန်ဆိုဆုတောင်းပေးပါရရှင်ကျောင်းထောင် Happy Birthday ပါမွေးနေ့မှာအရင်ပြောရှင်ရပါစေလို့ပါ